သူကကျွန်တော်တို့အခုဖြစ်နေတဲ့တိုက်ပွဲတွေတည်နေတော့အောင်ဒါညာဆာနာလည်းအထောက်ပံ့နေဘယ်လိုပြောမလဲအခုညီနေအောင်ပေါ့နော်ဘယ်လိုနီလာနဲ့လုပ်နိုင်မလဲဆိုတဲ့ဟာလေးဒီလောက်ပါပဲကျွန်တော်တို့ဆွေးနွေးတာ။ဒါတော့ကျွန်တော်ကြားထဲမှာသဘောတူညီချက်ပါရင်ဘာမှမရှိပါဘူးနော်အတိအကျမရှိဘူး။ဘာကြောင့်လဲဆိုသူကဘယ်လိုနီလာနဲ့ကျွန်တော်တို့ကိုကူညီဆောင်ရွက်ပေးနိုင်မလဲဆိုတဲ့ဟာဝယ်ကျွန်တော်ပနာမတွေ့တဲ့သဘောလောက်ပဲရှိပါတယ်အဲ့လောက်ပါမြန်မာပြည်တွင်အကြက်တဲအိမ်နဲ့ပတ်သက်ပြီးဖြေရှင်းဖို့အတွက်ဆိုပြီးထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရှီနာဝထရာနဲ့တိုင်းဒါလက်နက်ကိုင်အဖွဲ့တို့ဟာပြီးခဲ့တဲ့ဧပြီလတွင်ထိုင်းနိုင်ငံချင်းပိုင်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကရင်အမျိုးသားတိုးတက်ရေးပါတီ KNPP နဲ့အတူကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကချင်အမျိုးသားအစည်းအရုံး KNO တို့အပြင်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ခေါင်းဆောင်ဗိုလ်ချုပ်ကြီးရွတ်စင်နဲ့ကိုယ်စားလှယ်အဖွဲ့တွေကိုလည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်။ပြည်ဆောင်ဆွေးနွေးမှုတွေနဲ့ပတ်သက်လို့အသေးစိတ်အချက်အလက်တွေကိုဘယ်ဘက်ကမှတရားဝင်ထုတ်ဖော်ပြောခဲ့ကြပြီမဲ့သက်စင်ဟာဆွေးနွေးမှုနှစ်ကြိမ်လှုပ်ဆောင်ခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြခဲ့ပါတယ်။ပြည်ဆောင်ပွဲမှာပါဝင်ခဲ့တဲ့ကင်းဒီအမျိုးသားတိုးတက်ရေးပါတီ KNPP ကတော့သူတို့အနေနဲ့နေဆက်ဖြတ်ကျော်ဒုက္ခသည်ကူညီထောက်ပံ့ရေးနဲ့လက်ရှိတိုက်ပွဲအခြေအနေတွေကိုဆွေးနွေးခဲ့တယ်လို့ ARD ကိုပြောပါတယ်။ဒီနေ့ကတော့ကျွန်တော်တို့တဲမှာတိုက်ပွဲတွေပြင်းထန်နေတယ်ဒုက္ခသည်တွေဒုက္ခရောက်နေတယ်အဲ့ဒါကိုသူ့အနေနဲ့ဘယ်လိုကူညီပေးနိုင်မလဲဆိုတဲ့ဟာကိုပဲကျွန်တော်ပြောကြတာပဲရှိပါတယ်တန်တာတော့ဘာမှမရှိသေးပါဘူးเนาะကျွန်တော်တို့ကတော့ဘာမှတောင်းဆိုတာမရှိခဲ့ပါဘူးကျွန်တော်တို့အချင်းတွေကိုပဲကျွန်တော်ပြောပြခဲ့တာပဲရှိခဲ့တယ်ဘယ်လိုအချင်းတွေဆိုကျွန်တော်တို့ရှိမှလက်ရှိတိုက်ပွဲတွေဖြစ်နေတယ်ပေါ့เนาะဒုက္ခသည်တွေဒီလိုဒီလိုအများကြီးရှိနေတယ်ပေါ့เนาะအဲ့ဒီဒုက္ခသည်တွေရဲ့အချင်းတွေလိုအပ်ချက်တွေပေါ့เนาะ humanitarian တို့ပြည်သားရေးကျမ်းမာရေးတို့ဒါလေးလိုအပ်နေတယ်ဒါဒီလောက်ပဲကျွန်တော်တို့ပြောပါတယ်ဗိုလ်ချုပ်ကြီးရက်စင်နဲ့ကိုယ်စားလှယ်တွေတွစ်ဆုံခဲ့ကြတာနဲ့ပတ်သက်ပြီး RCSS ပြောရေးဆိုခွင့်ရှိသူစီ ARD ကဆက်သွယ်မေးမြန်းရမှာတော့ဖြေချဖို့အစီအစဉ်မရှိသေးဘူးလို့အကြောင်းပြန်ပြောပါရယ်။တက်စင်နဲ့မြန်မာတော်လှန်ရေးအင်အားစုတွေတွစ်ဆုံမှုဟာတက်စင်ရဲ့ပုဂ္ဂလိကအခွင့်အရေးဖြစ်ပြီးထိုင်းအစိုးရရဲ့နိုင်ငံခြားရေးမူဝါဒကိုကိုးစားမပြုဘူးလို့ထိုင်းနိုင်ငံခြားရေးဝန်ကြီးကဆိုထားပါရယ်။ထိုင်းသတင်းတချို့မှာတော့တက်စင်ဟာသူ့ကိုယ်သူမြန်မာညီညာရေးဆွေးနွေးအကောင့်ထဲပုံမှုတွေမှာဂျားလူအဖြစ်ဆက်ဆက်ပေးဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကိုအစိုးပြုကမ်းလှမ်းခဲ့တယ်လို့ဖော်ပြထားပါရယ်။ဒီကကတော့ဘာမှတိတိကျကျဆွေးနွေးတာမရှိဘူး။အဓိကကတော့ကျွန်တော်တို့ဒါတွေကိုဖြေရှင်းနိုင်မဲ့ solution ဘယ်လိုရှာမလဲ။ဘယ်လိုခင်ဗျားတို့ဘက်ကဘယ်လိုဆန္ဒရှိသလဲ။ဒါပဲသူမေးတာပါ။ပြီးတော့ကျွန်တော်တို့ကတော့ဒီနေ့ချိန်မှာကတော့ကျွန်တော်တို့အနေနဲ့ dialogue လုပ်ဖို့ဆိုတဲ့အချိန်ကတော့မတန်သေးဘူး။ကျွန်တော်တို့ဒီမှာလူသားချင်းစာနာထောက်ထားမှုနေနေတဲ့ကျွန်တော်တို့တပြည်လုံးကတော့လိုအပ်နေတာရှိတယ်။ပါညာဟောဒါလေးပဲကျွန်တော်တင်ပြခဲ့တာရှိရလေနော်ပနာမတွေ့ဆုံတာပဲမိတ်ဆက်တာပဲရှိတဲ့အတွက်ဘာမှတော့ကျွန်တော်အတိအကျမြောင်မန်းလို့လည်းမရဘူးပြောလို့လည်းမရဘူးပေါ့နော်မြန်မာအရေးကူညီဖြည့်ရှင်းဖို့အာဆီယံကချမှတ်ထားတဲ့ဘုံသဘောတူညီချက်၅ရက်လုံးမဖြစ်တဲ့အချိန်မှာတက်စင်ကစစ်ကောင်စီလိုချင်တဲ့တွေ့ဆုံဆွေးနွေးရေးလမ်းကြောင်းကိုရရှိဖို့အတွက်ဂျားပွဲစားအနေနဲ့အခုလိုခြေလှမ်းပြင်ဆင်လာတာလို့နိုင်ငံရေးလှိလသူအတိုင်းဝန်ကြီးမှပြောဆိုမှုတွေရှိပါတယ်တဆင်ရဲ့ဒီတွေ့ဆုံမှုနဲ့ပတ်သက်ပြီးစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကတော့စစ်ကောင်စီကိုဆန့်ကျင်နေတဲ့အဖွဲ့တွေကိုအင်းကြီးနိုင်ငံတွေအနေနဲ့အားပေးအားမြောက်မလုပ်ဖို့မတ်လ10ရက်နေ့မှာစစ်ကောင်စီကပြောဆိုထားပါတယ်။